姐飞下吗？刚刚飞吗？哪里啊？刚刚。好了。就老来看看家的。东天西门了，东天。好了吗？西门嘞。东天外边西门了。东天外西门，东天外。哪里不了嘞？谁要要不了？对吗？这是个不要了，就让阿丁要摘的。阿丁要，咚咚咚，锅碗锅碗，咚咚咚，锅碗锅碗，六碗子，十吨碗，十吨碗，快点碗，那是，滚那是，咚叮碗，咚叮碗，打咚叮你呢？锅有看见那谁呢？啊，老，你那没看见那谁呢？不呢？咚叮碗。东丁威我问的是他不用他不用他当威就叫叫他当威就叫叫那我要把他问了老妈他老子我要叫他们来屋里他有弟弟妈妈他有一些特别开开吧叫他习惯嘛告诉他不会在那里不行在公的呢就那么你那么谁把你留到他就我明天谁毕业了谁会来毕业了那这多久了他把这里来骗你呀我那天呢，骗来出来的叫我管那谁来骗骗嘛的，没骗的叫骗骗嘛。我那那边过哦，谁看嘛叫的？好在就弄那的谁管那别的骗出来叫嘛？喏，哪来别吧？就地铁嘛，地铁嘛叫公的的叫百姓的乞丐们说的，喏哪来别吧？他的路边端样别喏，谁管高的行了，高的路刚刚别嘛不那贵喏，他俩东的关系没？没有唱不到嘞，哎，谁去了？东丁，东丁，我罗达东丁是咪喏，都是有别的路面喏，都有没有特别喏？要这种来几年的话喏，你叫我录下来。咱们东丁这种摘嘛嘞，前面威卡穿的我喏，这里有别的路面喏，我罗栏杆在过喏，不离来呢，不来来呀。不不打不到嘞，啊，俺是后辈，俺是后辈，叫爹呀嘞，可以，啊，碰我，碰不碰？俺是后媳妇来着，好比，打你不到嘞，弟弟都说嘞，啊，加班加班，啊，没有了，没有呗，东队东队，哟，东路。cái còn một cái đầu, còn năm cái đầu nữa. Cháu phụ cầu lại tạ quá, có tiền số được cháu chạy cái nào đó. Thế mà chi không? Ờ, đi cho không gì mà nè, bây giờ nó. Y phê nhỉ, cháu gì ở chứ nào?你表嘞，这个你，啊？妈蛋，你吃饱啊？哇那！这班长，这班长，这个你，不离来没搞嘛？明天哪一下骗你了吧？啊？东丁没来嘛？来东丁。啊，不老马龙，东内林里嘛，好三位马啦，先来啦，罗三位马嘞，哟，该挂哟。不老倒卖嘞，这老水嘛你，他这也对的，喏。对呀，对呀，都卖掉的。电力动力嘛，小可惜。
没没不老了，老了。ညတဲ့ကြောက်ဝူရပါဗောဒီအားရတဲ့ပတ်စံနဲ့ကိုလေဒီအားပတ်စံနဲ့ထက်ဝယ်ဗောညတဲ့ကြောက်ထက်ဝယ်လို့ရတာပဲနော်အတုံးနေပဲစီလားတုံးနေခွနတော့ရပါလားဘုန်းနဲ့လက်ကကြီးလက်ကကြီးကြောက်ကွာကြောက်ဝါတော့မဟုတ်လက်ကစီကြီးနေလေတိတ်လေတိတ်ကိုကညင်းနေတော့ခိုးကြီးကြနေပဲလေတိတ်လေတိတ်ဈေးမရှိဘောကတော့အမျိုးကဈေးသက်ပေးနေရယ်ဈေးခံမဲ့ဖြစ်မှာရောင်းတော့ရောင်းမှာဈေးကျုံမှာရောင်းမှာအမျိုးကြောက်တယ်ရစကားသွားလာကြီးလိုက်တာနဲ့ကွာပြောမလားခေါင်းလုံးရပြီစီးပြတာ30ကွာတော့ဈေးကွာတယ်50လောက်မှဆိုတော့ဘယ်လိုမှမဖြစ်နိုင်ဘူးဒီကောင်ဘယ်လောက်လဲဒီကောင်50နင်းနီးပြောနင်းနီး30ဟမ်တိမ်မိုင်းကြက်တယ်တိမ်မိုင်းမရဖြစ်ဟမ်4သိန်းဟမ်ဘလောက်မတော့ဆနစ်ပြရတဲ့ဘာရှိကွာဘလောက်ကွာလဲဒါလေး၄သိန်းမရဘူးတဲ့ကိုကြီးချုပ်ကြီးရုပ်ခဲ့ပါမင်္ဂလာပါခင်ဗျာ၄သိန်းမရဘူးနော်၄သိန်း၄သိန်းကြောက်ကွာအောင်းလားဒီကြောက်ကလည်းကိုတို့ဒီမှာကြည့်လိုက်ကြောက်တာမရလို့ပါလို့နဲ့နော်အမားတို့ဒီကောင်တော့ဝါလူတက်နေရပါတော့ဝါလူတက်နေရတာကြတော့အသားမရလို့တော့ဘာလို့ဖြစ်နေရပါ့။မီးမလိုက်ဘူးတော့ဒီအသားရဲ့ပေါက်ချက်မှာအဲဖြတ်လိုက်တဲ့ခါကျတော့ကြောက်တာတော့စမ်းသွားရည်ကစုံဆွဲပေါ့နော်ကြောက်ကမိုက်တယ်နော်မိုက်တော့လေးသိန်းရမရဘူးရုပ်လမ်းတင်ဟုတ်လေးသိန်းမရမကြိုက်ဘူးနော်ဒီမှာတော့ခလေးဆက်ကစီးလေးနှလုံးပေါက်လားဒီနေ့ကကပြောကြည့်လေကိုကြီးနားတင်းအောင်ပဲကြိုက်တယ်ကျွန်တော်ရှိသိပြီဆိုင်ဟုတ်လားတောက်ကုန်းလည်းတို့ရအောင်နားတင်းကြိုက်တာကျွန်တော်ဒီနှလုံးဒီနှလုံး၅သိန်းဆိုမစိုးဟုတ်ကျေးဇူးပဲနော်ကဲနော်မစည်းမလို့50မစည်းပါဘူးကိုတို့ဘယ်လိုမစည်းလဲဆိုတော့မစည်းလို့ပါကိုရာအနာလေးတစ်ချက်ညှိနေဝါชาตะละงวยเปลี่ยนแล้วเว้ยตาลิซีบลอกแหละโอ้เราอยากจะเลยกูอะพ่อเหรอไปเออจะไปไม่แม่เนาะไปไงเนี่ยมาอนาแท่นญี่นี่เหรอเลยอนาญี่เลยใจเลยจ้ะเราไม่ได้แล้วกูเนี่ยฮะ5ติ้งใจแหละ5ติ้งกว่ามากูงั้นกวนแล้วซิเลยซิพี่ญี่ไหนก็กูอยู่อะเตะกูเลยกูแล้วก็อุลุ่นเนาะอะแตกเว้ยว่ะนี่มาตะเฉ็ดเลยญี่เนี่ยတော်ရ9တင်းပွဲက9တောင်းကျဲမအောင်ရှိလေကိုကြီး4တင်းမမီလို့လေ9တင်းကိုပဲပြည်9တင်းပြည်ခဲ့တာဟုတ်ဟာပြန်လိုက်လားပြည်လာပြည်လာတကယ်ကြည့်အောင်ကြောက်ခါပြန်ကြည့်အောင်9တင်းပြည်ခဲ့တာထက်ကြောက်လုံးကြီးတလုံးဟုတ်ပြီကိုကြီးကိုကြီးရစပြောပြောပဲဒီကျောက်နပင်းရတရားပြောမှတော့ဘယ်လိုပြီးတော့မလို့ကွာလဲအသားပြက်တယ်ကွာပန်းချိုးပြက်တယ်ကွာတရားပြောတယ်ဆိုတော့ဘယ်လိုလုပ်ပြီးတော့မလဲသိနေတယ်ဟာလေးရဟမ်ဟာလေးမရရရတာကြီးကတင်းနေပြန်လာရည်လေးကြောက်တန်တော့ကြိုးပြရလားတန်တော့ထားလိုက်ကြိုးပြရလားပမ္မန္တလာတိုင်းသွားမလားမသိနော်ပါးတယ်နဲ့ဆိုလည်းကြက်လိုက်မန္တလာမန္တလာပြေးလိုက်မယ်ကွာရော9ဒိတ်9ဒိတ်ชิวไรกูอีจ่อดาเตียขอนี่เต่มาหมูดินี่กုံเราเต่าหมูงาได้ซิพี่เรางาได้จูบัดเลยจูบัดเลย
ชอบปัจจุบันเนี่ยเนาะแชร์ปลานได้ปั่นเนี่ยโอเคเลิกไปมาเนาะไลน์เตะได้ดูซีไปมาเนาะมันละไลน์ตัวมันไม่ดีปั่นจุมาตาก็เนเน่มิ้วแหละသိအာရုံမရှိဘူး၃ဒီဖြတ်ချပလိုက်တာရောဒါဘယ်လောက်လဲလား30စီးမယ်ဟမ်30စီးမယ်အမိုက်လိုက်လာဒီပွဲသား30စီးမယ်တဲ့အဲ့ပေးလိုက်မယ်ကွာရော3သိန်းရောအဲ့စီးမယ်လေမင်းခေါ်တာတော့ဟိုမှမြို့ရတယ်ပဲဒါတွေကမမြအောင်ဟုတ်လားအဲ့ဆို4သိန်းဟမ်အဲ့လိုတော့မလုပ်နဲ့လေကွာမင်းက4သိန်းစီးပေးလိုက်မင်း5သိန်းရောမရဆို4သိန်းစီးပေးလိုက်မရအောင်ဆိုပြန်လာပြေးလိုက်ဟုတ်ပြီလားဘာလေးတို့ချက်မေးဟမ်ဘာလေးတို့ချက်မေးကိုလေးသိန်းလိုက်မေးရမေးလို့ရတာပဲဘယ်လိုနေနေမေးရမှာကြီးရောဟုတ်တယ်မလားစီးွားလိုက်မင်းကပြန်လာပြေးလိုက်မင်းကဘယ်လိုနေနေမေးရမှာပဲမေးွားလိုက်တော့ဟုတ်ပြီလားဘာလေးတို့ပဲဘာလေးတို့ချက်မေးပါလေနေသိန်းမေးလိုက်မရလို့ဟမ်အပြောပြမယ်ကွာကြောက်5သိန်းကကြိုက်တယ်ဒါပေမဲ့4သိန်းမေးပေး4သိန်းတက်ရင်လည်း5သိန်းမေးမယ်5သိန်းမစီးခြင်းလို့4သိန်းပဲစီးခြင်းတာဘောပေါလာငါးသိန်းကျန်လေးတော့ပြည်ရပြီဗျာဟမ်အဲ့ငါးသိန်းမစည်းချင်လို့ငါးသိန်းစည်းရင်တင်းကြီးပိုင်းမှာ10ယောက်မရဘူးတွေပါပြောမှဆိုလို့၄သိန်းစည်းွားလိုက်ဟုတ်ပြီလားထောက်စည်းပြောတာထောက်စည်းကြောက်ရကြိုက်တယ်ငါးသိန်းကြိုက်တယ်ဒါပေမဲ့၄သိန်းရဲ့တစ်ထောက်လိုက်မရတော့ဟာငါပြောတာမရှင်းဘူးကြည့်နေတာကွာစည်းကွာငါးသိန်းမင်းအဖြေလိုက်တော့10ယောက်150ရှေ့ခေါ်တာ10ယောက်ကက်ကက်ပေးပါဘယ်လောက်မှဖြစ်ပါလဲတစ်ဆယ်ယောက်
နဲ့တဲ့ကြည့်မယ်ကြည့်မယ်တကယ်ကြီးခဏလေးဒီကောင်က၅ရင်းမစည်းဘူးလေဦးလေးစည်းပဲလေဟမ်လေစီချာစီတော့တော်ပဲပါလေဒီကောင်ဟာဒီခိုင်ပြတော့နှလုံးတော့နှလုံးကို၅တိပေးရသေးလားနှလုံးကို၅တိပေးထားတာအခုလောလောဆယ်ပေးထားတာသူကတော့ဘယ်လောက်လိုချင်လဲမသိဘူးမစည်းတော့ပြောတော့နော်ဟုတ်တယ်ကိုရရင်ဝေးစီကွက်လေးတော့နည်းနည်းလှုပ်လာပြီထင်တာပဲก็นลงงาติ้งไปได้ล่ะเนาะจะไปได้มั้ยครับก็6ติ้งซีว่าไล่นลงฮะถ้าหนูอยู่อ่ะจะยอกกว่า65ไม่ซีดีกว่า6ติ้งไม่ซีไม่ซีไม่ตัดไหนอูเนาะอะกูจิไปมั้ยเนาะอะเลยอ่ะข่มกะลีนี่เปียเออจนเมษีญีโกดิเนาะสกาวาข่มขอเปียอ่ะจอกด้าย่อเลยเนาะคุณน่ะ6ติ้ง6ตองยอกไล่ได้หาว่าจอกซีอ่ะကောင်ကတော်တော်အဆင်ပြေနေနေသားမှာအရေးတွေးရှိတယ်ဗျာဒီကောင်လေးကျတော့ကာလာလှတယ်ကြောက်အဆင်မပါဘူးเนาะချက်သားလည်းကြီးတယ်เนาะကိုပြောတွေ့လားပိတ်ပိတ်ကြီးเนาะကိုပိတ်ပိတ်ကြီးဒါဗလားလဲဟာလဲဒီဒီပြောတယ်20ရောက်ရမလား20ရောက်20ရောက်ဝေးပါဝေးပါဒါဝေးပါတိုင်းမိုင်းကြိုက်တာတိုင်းပိုင်းကောင်းကောင်းကြိုက်တယ်ပေးရမလားမတည့်ဘူးလေငါးလေးပတ်ချတယ်ပေါ့ငါးတိုင်းငါးတိုင်းဘလောက်မှဖြစ်မလဲ15လောက်မှရှိပါငါးတိုင်းလက်ကြီးထည့်ပေးမယ်ဘလောက်မှရှိမလဲမရှိတော့လားကျေတော့ကြိုက်တယ်နော်တက်ပေးရင်ရှိမလားတက်ပေးရင်ရှိမလား6တိုင်းမရှိတော့ရက်ဆက်တော့မလားကျဆတော့ပါလားဟုတ်လားတော်လေးမရဘူးလေ6တိုင်းပဲမရနိုင်လေခုံလိုက်ရတယ်ဈေးဘယ်လောက်လဲ50လို့လားတိတ်နိုင်မဲ့တော့တကယ်ကြီး5တိတ်5တိတ်ဘယ်လောက်မှလဲ10ရောက်ပါမရဘူး5တိတ်15တိတ်ပါဒီကငတ်သွားလို့လေမငတ်လို့ရှိပေးရတကယ်ကြီးဒီနေ့ပြန်လာပြဆိုတော့ဘာလဲပေါ့နော်မနေ့က9တိုင်းဖြုတ်သွားတဲ့ကြောင့်လေဘယ်လောက်မှလဲ30လောက်တော့ဘူး6တိုင်း9တိုင်းပြန်စီးမလားမရမင်းနဲ့ဘာလို့လာပြရလဲမတက်ပါဘူးဘောကမတက်ဘူးအကျန်နေတော့ခဏသေးပြန်စီးပါစီးရင်အာရုံရှိရင်တက်ပေးပါစီးပြီးဆွဲစီးရတယ်ခွတက်မှာစီးမလား9တိုင်းစီးပါ9တိုင်းရ9တိုင်းပြန်စီး20ပေးရသူက35ထပ်ထားတယ်ဆိုတော့ဈေးရမကွာဘူးပြန်အာရုံစုဆိုင်ပြီးကြည့်ရအောင်ကြောက်လေးရလက်ကောက်မရတာလေးတစ်ခုပဲတကွင်းနဲ့ပဲຢာမယ်ဆိုလို့ရှင်တော့မပြောတတ်ဘူးเนาะအခုကနှစ်ကွင်းຢာထားတဲ့ခါကျတော့အာရုံတော့နည်းနည်းနှောက်တယ်ဗျာကြောက်လေးရ9တိတ်ဘယ်တော့မှတော့15ပေးထားတယ်ဟာအန်ချွန်လေးချိုက်ကြည့်ဈေးဘယ်လောက်လဲမဟုတ်တာကြီးတိုင်းပိုင်းတိုင်းပိုင်းခုနတိတ်လောက်မလို့ငဏမ်းပြည့်ကြီးဟုတ်ပြီမကိုက်ဘူးပြည့်ရတယ်မြေလုံးလေးအာကိုဆက်ကြီးပိုင်းပြည့်ရတော့ကျွန်တော်တို့စက်ကြောင်းနဲ့ခုနတိတ်ဖွင့်ပေးလိုက်တာဖွင့်ကငါးတော့နေပြီအခုခုနတိတ်ဟုတ်ကဲ့ခုနတိတ်ဟုတ်ကဲ့တော့၃ရောက်မြောက်ဒါလေးစီးနေတော့မြေမှန်ကြွားလေးချရစီရတော့
ဟုတ်ပြီဟောတော့ဆယ်ကြီးပိုင်းမဲ့ပြီးချလိုက်တာ9ဘိန်းစီးတယ်လက်ဒီကောငါးတိန်းမရဘူးတဲ့ပေါ့လို့နိုင်မင်းနေရာလေးပြောလိုက်လေလာပြေးလိုက်အလုပ်ဆိုတာအဲ့လိုလုပ်ရတာနော်ငါတစ်စင်းညင်းလုပ်ရတာစီးလိုက်ဟမ်ဒါလည်းရမရပြီဟမ်စီးတော့လေထောင်းသားပါတော့နောက်လုံးဝချောက်လို့လေဟေးစီးဘူးလို့လည်းဒီလိုလာနေပေါ့လေဟဲ့ကျန်ရတော့လေကျန်ရတော့လေစီးရအောင်ပြီကျေးဇူးပဲခဏတည်းခဏတည်းစီးနေနေပြီတော့သူမူရွာကွာလို့အေးဘွဲက9000နဲ့ပြီပဲ9000 OK လုပ်ပေးတော့ကိုတော့တော့ရောက်ထည့်ပြီပဲတော့ဘွဲက9000နဲ့တော့9000 OK တော့ငါတုံးလေးဘာပြန်ကြောက်9000 OK တော့9000 OK တော့ KU ဖြစ်နေတာကိုကြီးကိုကြောက်အခုနှစ်ဘွဲအခုတော့ဟုတ်လေလား